ပိတ်သမားအားလုံးပဲမင်္ဂလာရှိရဲ့ညနေခင်းလေးဖြစ်ပါစေခင်ဗျာကုလိုမျိုးအားလုံးနဲ့တွေ့ရရမယ်ဝမ်းသာကြည်နူးလို့ခေါ်ယူမိပါတယ်ဒီနေ့ရဲ့အခမ်းအနားအစီအစဉ်ဒီမှာအစီအစဉ်တင်ဆက်သူဖြစ်ကျွန်တော်စွမ်းထံဝါနေပြပါဝင်လို့ဆောင်ရွက်သွားမှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှာအခမ်းအနားအစီအစဉ်ကြီးကတော့ Glamorous Fashion နဲ့အတူဒီဇိုင်နာတင့်စိုးလို့ရင်တန်တန်းသူတန်တန်းသားများရဲ့တန်တန်းစင်ပွဲအခမ်းအနားနဲ့အတူတူသပတဲ့ဝတ်စုံလေးများကိုပြသသွားမယ့် Fashion Show အစီအစဉ်ပဲဖြစ်ပါတယ်ဒီဇိုင်နာတင့်စိုးလို့ရင်ရန်ကုန်နဲ့မန္တလေးမြို့မှာရှိတဲ့တင်တန်းသားတင်တန်းသူပေါင်းအယောက်100ကျော်ကိုလည်းမွေးထုတ်ခဲ့ပြီးတာအားလုံးရဲ့အမြင်မှာတွေ့ရှိရမှာဖြစ်ပါတယ်တွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာဒါပြင်ဒီနေ့မှာလှပလာတဲ့မြန်မာအမျိုးသမီးတို့ရဲ့ထိုင်မသိန်းဝတ်စုံများဒါပြင်ညနေခင်းပွဲချက်ဝတ်စုံများအနောက်တိုင်းမင်္ဂလာလက်ထက်ထင်းများတဲ့ဝတ်စုံများနဲ့အတူဒီဇိုင်နာတင့်ဆိုးလွင်ရဲ့လှပတဲ့ပွဲချက်ဝတ်စုံတွေကြပြင်လှပတဲ့ဇုံတွေဝတ်စုံလေးတွေကြပြင်မင်္ဂလာပွဲအခမ်းအနားကြီးတစ်ခုလုံးကိုပါစမီးတခါနေရင်ခုန်စိတ်လှုပ်ရှားစွာနဲ့မြင်တွေ့ရမှာဖြစ်ပါရဲ့ခင်ဗျာစံသစ်မှုတွေနဲ့အတူတူ2019ခုနှစ်အတွက် latest collection များဖြစ်တဲ့မြန်မာအမျိုးသမီးတို့ရဲ့မြန်မာဆန်ဆန်နဲ့အနောက်တိုင်းဝတ်စုံများကိုဒီနေ့ညမှာတပါးလေးပြသသွားမှာဖြစ်ပါတယ်အဲကြောင့်မို့အားလုံးပဲဒီနေ့ရဲ့ပွဲကြီးပြီးဆုံးတဲ့အထိကိုအားပေးမယ်လို့လည်းညွှန်လင်းမိပါရဲ့ခင်ဗျာကျွန်တော်ရဲ့ဒီနေ့ကနစီစီကြီးစတင်တော့မှာဖြစ်တဲ့အတွက်ပထမဦးစွာအနေနဲ့အားလုံးရဲ့လက်ခုပ်ဩဘာများနဲ့ကြားချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒီနေ့အခမ်းအနားမှာဒီဇိုင်နာစီနီယာများဒီဇိုင်နာဂျူနီယာများရဲ့တောင်းတဲ့တောင်းတဲ့အမခန်းရှင်ပြိုင်မှုဝတ်စုံများကိုလည်းမန္တလေးမြို့မှာအမှုပညာရှင်အတက်ပညာရှင်များကနေပြီးတော့အမှတ်တွေပေးသွားအောင်ပဲ surprise season လဲပါပါသေးရဲ့နော်အဲကြောင့်မလို့လှပဆုံးချုပ်ထားတဲ့သူများကတော့ဒီနေ့ညမှာအပြုံးနေဝေစာနိုင်မယ့်ညလေးတညပဲဖြစ်ပါတယ်